အားလုံးမေးမင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်အခုကျမတို့ရဲ့ channel ကနေဒီကနေ့ရတဲ့နေ့ကိုတင်ပြပေးသွားမှာဖြစ်ပါတယ်တင်ပြသွားမယ့်တဲ့အကြောင်းအရာကထိုင်းနိုင်ငံသားဝင်ကြီးနေပြည်တော်တို့နေချင်းပြန်လာရောက်ရေးမြန်အောင်လိုင်းအပါဝင်စစ်ကောင်စီနဲ့တွေ့ဆုံမှုတွေမထုတ်ပြန်မဲ့ရွေးဝဲထားတဲ့ဆိုတဲ့တဲ့ရင်ချင်းတို့စိုက်ကျွလုံနေတဲ
ในจีนเปลี่ยนลายออกไปมีออนไลน์ป่าวเองสิ่งสิ่งในตัวสมุทรนี้มาทบทวนไม่ยุ่งเหยียดทารีสุรเดชินจางยาโกจีนเปลี่ยนไปด้วยไหมท่านเองจะเอาเงินจีเล็บพี่ดูเงินจีโจเล็บพี่ดูฮะสุรานลากูยันนี่ก็ไม่ออนไลน์ป่าวเองสิ่งสิ่งในตัวส่งเข้ามือกูตัดเงินกูมาทบทวนไหมสิ่งสิ่งก็ยุ่งเหยียดทารีจางตียาบารีสุรานกูยันนี่ก็จำเป็นมีออนไลน์สิ่งสิ่งในเงินจะเอาเงินจีโร่ตัวส่งเข้าเลยท่านเองจะเอาเงินจีเล็บพี่ดูเงินจีโจเล็บพี่ด
ကျန်းပတ်စကောင်းစီကိုအကအွယ်ပေးထိတွေ့ဆက်ဆက်နေတဲ့ထိုင်းနိုင်ငံသားဝင်ကြီးဟာနေကျင်းပြန်ခီးစင်ဟာအကျန်းဖက်မင်းအောင်လိုင်းကိုနောက်ဆုံးလာရောက်တွေ့ဆုံတဲ့ခီးစင်ဖြစ်ပြီးအင်ဒိုနီးရှားနိုင်ငံမှာကျင်းပတဲ့အာရှရဲ့နိုင်ငံသားဝင်ကြီးအစည်းအဝေးမှာတိုင်မီမှာလာရောက်ခြင်းလည်းဖြစ်ပါတယ်။ထိုင်းနိုင်ငံမှာကဆူလိုင်လာဆက်တုံးရဲ့နေဝင်ကြီးချုပ်ယူပွဲနဲ့အစိုးရတ
ကုစလပီတင်ပြသောမယ်အကြောင်းအရာကဂျီနိုဆိုင်ကျွလွန်နေတဲ့အကြံဖက်စီကောင်စီစိုးရိမ်အကြောင်းအရာကိုတင်ပြပေးသွားပါမယ်။အနာတင်စတကမုံတိုင်းတည်ခိုင်ပြီးအပါဝင်ချင်းပြည်နယ်ပလဲဝါကိုလူသားချင်းစာနာမှုဆိုင်ရာကူညီထောက်ပံ့ရေးလုပ်ငန်းတွေပေးပေးနာဟာ စီယာဇူမူကျွလွန်နေရလို့ကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးရုံမှပြောဆိုလိုက်ပါတယ်။လူသားချင်းစာနာမှုအကူအညီတွေကိုရည်ရွယ်ချက်ရှိရှိညင်ပေးတာဒါမှမဟုတ်ပိတ်ပင်ထားတာဟာနိုင်ငံတကာဥပဒေတွေကိုပြင်းပြင်းထန်ထန်ချိုးဖောက်ရာရောက်တယ်လို့ဆိုပါတယ်။လက်နက်ကင်ပြိပကအတွင်းမှာအခုလိုအကူအညီပေးခွင့်ရည်ရွယ်ချက်ရှိရှိပိတ်ပင်ထားတာဟာလေလူတွေကိုတက်ဖြတ်တာညှဉ်းပန်းနှိပ်စက်တာငှပ
ပူစိုးလာနေတဲ့လို့ကုလအစီရင်ခံစာမှာဖော်ပြထားပါတယ်။အင်အားအလွန်အလွန်ပြင်းတဲ့ဆိုင်ကလုံးမှုခါမုံတိုင်းကြောင့်အပြည့်အစီအများများရှိခဲ့တဲ့ရခိုင်ပြည်မြောက်ပိုင်းကဆယ်မြို့နယ်အတွင်းကယူအန်အပါဝင်နိုင်ငံတကာအဖွဲ့အစည်းများမှအကူအညီပေးနိုင်မှုကြိုးပမ်းမှုကိုစစ်ကောင်စီကတားဆီးပိတ်ပင်ထားတာဖြစ်ပါတယ်။ဒီလိုပိတ်ပင်ထားတာကြောင့်ရခိုင်နယ်ချင်းပြည်နယ်ကပြည်သူအပါဝင် မြန်မာနိုင်ငံအတွင်းမှာပြည်သူစက်ခွန်တပ်မှ၆တပ်မှအကူအညီတွေလိုအပ်နေရလို့ကုလသမဂ္ဂကပြောဆိုထားပါတယ်။မုံတိုင်းကြောင့်ထိခိုက်ခဲ့တဲ့ရခိုင်ပြည်နယ်ချင်းပြည်နယ်ကပြည်သူတွေမှာအခုအချိန်ထိအမိုးကအောက်ကိုမရောက်ကြတဲ့အပြင်စာနာရိတ်ခါတွေနဲ့ကျန်းမာရေးဆောင်ရှားမှုတွေလိုအပ်နေသေးတယ်လို့စုံစမ်းမှုအရသိရပါတယ်။စစ်ကောင်စီကမုံတိုင်းတပ်ပြည်သူတွေကိုကူညီကယ်ဆယ်ရေးလုပ်ငန်းတွေကို
Nelo, Nipale Sin Kensama, Kulatamaga to Imujoga Piosu Tabari, Tabawa Beja to Kayani de Pidurego, Kurale, Makuni de Lo, Kunime, Naganaga Apua Siri Pomale, Yueja Shishi, Pelo Piasi, Kanta Pipin Chocheni Rapipari, Tilo, Tiamo, Sikasi, Loya Driga, Yakapima, Tutia Aje, Gino Saitulone Chime Pitesura, the Mahini Net Matan Winnie Bibe Pipari. A good tip of Dame Jangaga, Gambaluma, Ponji Jango, my quay Piazibi, Ne Enugo, Michulo, Titag and Tangjoa, Sisham Niare Sure Jangago Timpia Bidabame. Sakai Jang, Gambalum Yunema, Sikansi Tadriga, Ponji Jang the Jango, my quay Piazzi Kedalo, Titag and Enigule, Michu Piazzi Kedalo, Jula, Gambalu de Jalo Shadumia, Port Dame Shiduga, T. Enigo Biobari, Gambalum Yune Tema, Sijang Tunine, Sikansi Tanebuso Ridiga, Super Gonyago, Nene Gunai Jola Mawilare. Tulu wila biro bidu bani e tolongo misho re. Misho biro yua pongji jangu ba a jang me main kwe piasi doare. Ba jang lo. Elo lo doare sura rom diya te bulo. A pwa de din topian ye da wen ganga. Ti eni gu bio bari. E a diya wen jin bari sikang si ne biu sori bu ba apwe ha. Su lan kunye ga gan balu miu ne jang ve chan ga tango dine re go si jang tu la bi. Su bo gong jiwa go win ya ga. Yua u pongji jangu main kwe piasi bi ni e tolongo misho ke ra ba. A Nasakansi Dadriha, Manesse Nai Chima, Supergun Giwagani Tokwala Kebi Bugong, Bilene, Migong Giwarigo, Leneji Lenangerine Picabi, Winyakere Lut Diabari
အဲ့လိုတရွာတွေကိုဝင်ရောက်ပြီးတဲ့နောက်စစ်ကောင်စီတပ်ဟာညောင်စင်ကြီးဝါကိုဝင်ရောက်ပြီးနေအိမ်နှလုံးကိုမိရှို့သွားခဲ့တယ်လို့လဲဂျွန်လာကမ်ဘလူတကြလှရှာသူများအဖွဲ့ရဲ့လူမှုကွန်ရက်မှာရေးသားချက်အရသိရပါတယ်ထန်ကုတ်တိုင်နယ်ကညောင်စင်ကြီးဝါဟာအင်ဂျီ300ဝန်းကျင်ခန့်ရှိပြီးအခုနေ့ဇန်နဝါရီနေ့မလထဲမှာစစ်ကောင်စီတပ်တွေရဲ့မိရှို့ဖျက်ဆီးမှုကိုခံခဲ့ရတာကြောင့်နေအိမ
ဒီကနေ့ထန်ကဆုံဆန်းသိရှိရပါတယ်။လက်တလုံးမှာစစ်ကောင်စီတပ်တွေစစ်ကြောင်းထုခဲ့တဲ့ရွာတွေကဒေသခံတွေထန်ကဆုံဆန်းသိရှိရပါတယ်။လက်တလုံးမှာစစ်ကောင်စီတပ်တွေစစ်ကြောင်းထုခဲ့တဲ့ရွာတွေကဒေသခံ2000ဝန်းကျင်လောက်နေရာကိုမပြန့်နိုင်ကြသေးပဲစစ်ရှောင်နေရတယ်။စစ်ဘေးရှောင်ပြည်သူတွေကပြေးနေရတာဆိုတော့အစားအသောက်စေဝါအပါအဝင်အခုညီတွေလူအပ်ပါတယ်လို့ဇွန်လကမ်းဘလူးတကြလှရှာသူများအဖွ
ဒီနေ့တိုင်းတိုင်းမှာစစ်ကောင်စီတပ်ကအရာသားတွေကိုပါပြစ်မှတ်ထားတိုက်ခိုက်နေတာကြောင့်အရင်နှစ်တွေကထက်အခုနှစ်ထောင်နှစ်ဆယ်သုံးခုနှစ်အတွင်းမှာစစ်ဆောင်ဦးရီဟာပုံများလာရတယ်ဆိုတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်။တနေ့တိုင်းတိုင်းမှာစစ်ကောင်စီတပ်ကအရာသားတွေကိုပါပြစ်မှတ်ထားတိုက်ခိုက်နေတာကြောင့်အရင်နှစ်တွေကထက်အခုနှစ်ထောင်နှစ်ဆယ်သုံးခုနှစ်အတွင်းမှာစစ်ဆောင်ဦးရီ
on Josa Nira Driare. Erao Sitaga, Biduga, wait a porry away, Pimata Takaita Mumahobe. A Pime Pidurigua, Pansi the Piatari, Ne a Michu Piacidari, Leneji, Lenangarine, Yentem Picatari, Shilare Cajaro. Tidaga Pidurigale, Duruyan Yamamani Yorobe, Shanti Niare Chini Mupilara Polo. Torna, Tinidae, Sibi Shamia Ataku Puyepwe, Go Yonatanga Tianigu Piovari. Torna, Tinidae, Sibi Shamia Ataku Puyepwe, Sinuia, Begin in a town as Sandakuni, Niko Maiti, Tinidae Dain Dima, Sisha Uyi, Haron Jolada Shigabi me. Aku, Natana said Donguni, Sulago Maro, Sisha Uyiha, Natan Chatan Joti, Shilare Lut Diavari. Sisha in it to wake Kay Maro, Lanlo Mune Dima, Nara Winji. They are Tom Mune Dima, Natan Winji, Yibu Munema, Nase Jone. Tawe Mune Dima, Doya Chalse Ken Shinibari. Bire Malarunga, Lanlo Mune Dringa. Nobin Giane, Ojawu Giago, Sikansi Daga, Najin Wiyak Mishubi. Ne Etiang Ase Jo. Jesse Kerepi. Shwaga Muda Chauguba, Pita Kerajao, Tidaga Nara Nibaha, Niamapian Yedibe. A cool change, you are Longju, Shouting Niarabe Pipari. Nikaya Dringa, Tinida Mune Dremale. Sisha Uyha, Chowtown Jordi, Shinibi. Pulo Mune Temaro, the Downer Town Jordi, Shinibari. A Sisha Ritega, Amyazuha. Draw down the Uyin Chenirema Coloni Jayabi. Sisha Sakarima, Nitanja do Sule Shinijabari. Piduka Goyita Poriga, a Shiba in Galarima, Sinida Jat Supwe Muri. See Linzimuri, Lonira Pitre Dre, Setane, Titu Takamu Nebido, Sisha Uyi Hale, Nene Lupiolu Yarabo. A Kuna by Maro, Titan Linzimuri, Super Muri Bilubi Pitre Dre, See Posa Muri, Mialara Driari, Erajangle, Sisha Uyiha, Bumiala Lu Mimarelu, Go Unit Denga Piovari. Didari, the Dini Gutin Sepinire, Didanila Itaye, Sinu Yaro, Danila Itaima, Sola Adrin, Diboy Lizin Shijin Temene Pipaka Lu Diabari. Dipori Dima, Sikansi Bega, Chalse Chao Tisong Kepi, Yidu Gawi Dipori Begali, Chao Tisong Kedulu Shiabari.